ตั้งสิงห์อาศัยอยู่สิเนี่ยในสิ่งต้องเสียกูชอบชาในมือคือสิ่งดูเรื่องคือตัวเช่นเงาเช็คสับปีสัตว์กลางงานในมือด้วยโหดีดีโลนั่นไม่เป็นท่าเลยโมบายแอปพลิเคชันโอเฟเวอร์สกุลยานิมาสัตว์เต็มพิจารณาเนี่ยเชียงกงแอปเอ็กซ์โปมาสัตว์เต็มไม่ใช่ไรบ้างเลยโหดีดีตัวบุเบลูต้องยังเลยโหดีดีแอปฮะแอนดรอยด์เบียนอินเทอร์เน็ตสามยี่หน้าบ่มาแต่ท่าสิงห์เนี่ยสิงห์อาศัยปีข้ามไปยูไนบีแท็กซี่ก้าวกูที่ยี่สิบแล้วจะดูด้วยส
Instant Right Organized Right နဲ့ Ladies Only Feature ဖြစ်တဲ့အမျိုးသမီးသီးသန့်ခရီးစဉ်ချက်ချင်းနဲ့နောက်တနေ့ခရီးစဉ်စတာတွေစိုက်တာရွေးချယ်နိုင်တယ်လို့ဆိုပါတယ် HOTD App ကိုတော့ 3G ကွန်ရက် Internet မိတဲ့ရန်ကုန်မန္တလေးနဲ့နေပြည်တော်တို့လိုမြို့ကြီးတွေမှာအသုံးပြုနိုင်ပြီး Sinnes Original ဟာပြင်သစ်နိုင်ငံကတီထွင်စမ်းသပ်မှုဆိုင်ရာ Agency တစ်ခုဖြစ်ပြီးအပြမဆုံး Project ဖြစ်တဲ့အကြောင်း HOTD App ရေးတဲ့အခါကြီးမားတဲ့အခက်အခဲကိုလည်းမတွေ့ရဘူးလို့ဆိုပါတယ်။တို့တို့ဟိုဒီ application design Sinnes Original ရဲ့ဒီပထမဆုံး project ပေါ့နော်။တို့တို့ Sinnes Original ဆိုရင်တို့တို့ကဒီပြင်သစ်ဒီ creative agency တခုပေါ့။ဒီ company ရဲ့တို့တို့ကပထမဆုံး project ပေါ့။ဒီအခက်အခဲတွေကြောင့်လားဆိုတော့ဟိုလုပ်ငန်းတိုင်းမှာတော့အခက်အခဲရှိရပါတော့။ဒါပေမဲ့တို့တို့စီးရဲဝန်ထမ်းတွေကတော့ဒီ level တခုအထိ scale ခုဖြစ်တဲ့ဝန်ထမ်းတွေဆိုတော့တို့တို့ကတော့ဟိုဒီ application ဟိုရေးသားတဲ့ခါမှာတော့အရင်ကြီးမားတဲ့အခက်အခဲတော့မတွေ့ခဲ့ပါဘူး။